လာပါဒီနေ့တော့အသက်တချောင်းကိုကယ်ကွင်းရပါတယ်တဲကောင်မျိုးကနေပြီးတော့ဒီနေ့သားလေးပေါ့နော်3လမပြည့်သေးပါဘူးလို့သားလေးကိုတွားရောက်ပြီးတော့ဦးသင်ခေါ်ယူမွေးသားစောင့်ရှောက်ပြီးတော့ကယ်ကွင်းရပြန်ပြီဟုတ်ကဲ့ဦးသင်သားလေးတွေကိုသမီးလေးတွေကိုအားလုံးပဲချစ်ပေးလို့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဒီနေ့ဒုညရတော့တတလေးရတော့စနေသားဖြစ်ပါတယ်ဦးသင်နာမည်တွေပြီးတော့မှဖြစ်ပါတယ်တတလေးရတော့မြခုံမွေးမြလုံးအရင်လာပါတယ်အားလုံးမသားလူကျမ်းမအောင်ဆူတောင်းပေးဖို့မေတ္တာရက်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့တော့လူရန်ဒကမလေးမအေးသမွန်လူတန်းနဲ့ငုံတွေကိုပြုတ်ပြီးတော့ခလေးတယောက်ကို၅လုံးကြပါတော့ဒီနေ့ဦးစင်ငုံပြုတ်တယ်လူတန်းပေးပါတယ်ဟုတ်ကဲ့ငုံပြုတ်လူတန်းပေးတယ်ရန်ဒကမဒေါ်အေးသမွန်နဲ့အတူသေသူသေသားတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေကိုယ်လို့ဦးစင်မိဘမကလေးတွေကိုလူတန်းပေးလို့အများကြီးကျေးဇူးတင်ပါတယ်လို့နော်နေ့တင်မှာစာရွေးတက်ချီကြမှာဆိတ်ရှမ်းသာလူရဆန္ဒပြဝကြပါစေလို့အလုံးပဲနေ့တက်မှာဆိတ်ရှမ်းသာကိုချမ်းသာအလုံးဆင်ပြေကြပါစေ